Yeah, no. Manila. Tinaniyama. Sinya Anupadhanani. Vedana Anupadhanatwa. Shuni Mandi Go Atau Pham Chisi Jiyan Loma. Rasida Anubhava Nama Adi Ere Ye, Dwe Ere Ye, Ene Ye, Zubiyo Shuka Niya, Tom Yu Adi Ye, Rono Yu Pandi Ne Ne Ma Pauna Ena Ko Lema Bana Swa Atom Chanda Po Venu Vare Ena Dini Yama Vipadana shunya duri inwe Atapapam jese inna inna inlani Velina penyama o Now Atapapam seyarori ye luya o Nilani pitaare tega The nitthane nilani deku Sita Anupadhana Nambadhaye Peku Jiri Upama Pyatare Nam Vipadhana Shundigo Udhano Sitema The Godwin Peku Jisura Peku Di Tuga Tuya Tadao Nego Pansa Nego Impuera เป็นผู้เองมันมีบุญเลยต้องมีชีวะเนาะเองเพื่อนนั่งบินก่อนเด็กเป็นผัวเด็กเพื่อนเรียนมาเนี่ยอยู่อยู่เรียนอยู่อย่างเช่นเด็กนักบุญต้องเชื่อว่าเราทำได้ด้วยเป็นมาผู้มีนี่ตัวเองทำบินก่อนก็ยังจริงเลยจะบินเด็กเป็นผัวเป็นมันนี่ ตัวเองเชื่อว่าเด็กเนี่ยเชื่อว่าเด็กเล็กดีกว่าไอ้เป็นมาจูนายดีกว่ามาตุเตียนบิดอ่ะเล่นงอนดีสองไอ้เราตัวเองอาสาพิเดปูงอนดีดีกันยันยันตายเนี่ยปีตุเซนทาร์เลยไปก่อนยิ่งดูเซนทาร์เลยปูเองมาลาบิดอ่ะกันเนี่ย แต่เราไม่รู้อีกสักแล้วเท่าเนี่ยเดี๋ยวจะมาเท่ามาบุกออกกันนี่ตัวตัวยังเป็นมาไหนนี่ก็โง่โง่ปุ๊บเช้าเตรียมไปก่อนเล่นเตรียมไปก่อนสามเดือนก็ยังกันเลยเตรียมไปก่อนตุ้ดีตีก็อันนี้กันเตรียมไปก่อนตุ้ดีก็ต้องมีอาสา เอาไว้กันกันเดี๋ยวเอาตัวสารบีบบัตรอุปมาสุราละเจ้าแม่ตั้งแต่ปีที่แล้วอุปมาดีอุปมาเมียเนี่ยพยายามบีบเอาเชียนจีเองคุณรู้เอาลูกมาตัวเราเป็นบ้าสิเอรินดูอะไรชาวบ้านมาเป็นมาอะไรก็รู้สุยามะ เป็นมาเล่นกับรู้สุยามะเป็นมาเล่นนะมันนอนหัวละบารัวละที่เจ้าหนี้ได้ใช่ไหมที่เราบอกว่าเราเดินทางเงี้ยเนี่ยเสียจริงเนี่ยเมื่อสิ่งกับเป็นเมียเมียน้าบอกกับเป็นจ้าจ้านักข่าวบอกกับเป็นนั้นนั้นเรียกว่ากูบอกตัวจิตเราเดินได้ดีเนี่ยกูรู้ตัวเดี๋ยวเป็นมาจูเลยยี่หรือว่าเดี๋ยวสาวเดียวเทมันก็ยังเทมัน เป็นอะไรเล็กของนั่นลูกตุ้ดีเอาบางอย่างเอามาใช้อะไรเช่าของนั่นลูกเนี่ยตุ้ดีตอนนั้นเป็นกูยิ่งกันนะเป็นอะไรนั่นวิ่งออกผู้กองยี่ยี่ยี่เด็ดเด็ดตุ้ดเช่นที่ไหนที่เดียวก็สร้างอะไรเป็นปีไปมาเป็นสอง
ဉာဏ်သူရဲ့ဘိမာနေရာမှာပြန်ဆောင်နေတို့ဝိပဿနာယောဂီကလည်းဒီတိုင်းပဲဘိမှုအင်းကြီးလိုပဲခန္ဓာပေါ်မှာရိတ်ခန္ဓာနဲ့အာယုန်တွေဟာသူ့အာယုန်နဲ့သူ့ द्वार နော်ဒီရှိတဲ့ပရောဂေါတို့အာယုန်တွေ द्वार တွေအလုံးဟာလည်းဓမ္မသဘာဝတွေဖြစ်တော့နိယာမသဘောကိုလွန်ဆန်လို့ရမျက်လုံးဆိုတာမလုပ်တတ်မြင်တာပါဗျာဟုတ်ပြီဘာလို့မြင်တာလဲစိတ်ကိုမြင်တာပါဗျာအဲ့ဒီမျက်လုံးကိုလာရိုက်ခိုင်းရင်အစင်းပဲနားကိုလာရိုက်ခိုင်းရင်အစင်းပါဗျာဘုရားယုံလို့တို့လာတယ်လာကြတယ်လာတဲ့အခါကျတော့လာလိုက်လာတိုင်းမှာမျက်လုံးကမြင်နေမြင်မှုပေါ်ပြီးကနေသိမှုပဲမှာလာနားကကြားနေကြားမှုပေါ်ပြီးတာနဲ့သိမှုကနော်စရတော်ကောဒီမလို့တော်ရကဒီသာစောင့်ကြည့်နေမယ်ဆိုရင်ဟောအဲဒါဝိပဿနာဆိုတာလိုက်ဖမ်းရတဲ့မျိုးမဟုတ်ဘူးလေဘာလို့စောင့်ကြည့်နော်အဲ့တော့လိုက်ရှုနေရင်တချို့ကတတိတော့တရားအထုတ်နေတာစိတ်တွေကအမျိုးမျိုးပြန့်လွင့်နေလို့ဖမ်းလို့မရဘူးဗျာစိတ်ကိုဖမ်းလို့မမိသေးပါဘူးအကျော်လိုပြောတယ်အဲ့တော့အဲ့ဒီတော်ကောင်းရဲ့စိတ်ကခန္ဓာကိုယ်ကနေပြင်ပကိုထွက်ပြီးတော့သွားလို့မရဘူးမရပါဘူးဗျာအဲ့ဒါအရေးကြီးတယ်နော်အခုပြောလိုက်တဲ့အတိုင်းခင်ဗျားတို့ဆုံးဖြတ်ချက်ခိုင်မာဖို့အရေးကြီးတယ်မှန်ပါဗျာကိုယ်တိုင်လက်တွေ့နှလုံးသွင်းပြီဆိုတော့ကကျတော့စိတ်ကဟာကိုရောက်သွားဒီရောက်သွားကိုထင်တာပေါ့နော်ပညာမရှိသေးရင်အတုတ္တဝဘုထုဇနောဒီယုံနာဓမ္မသင်္ခါရတွေရဲ့အကြောင်းကိုမနာဘူးမကြားဘူးမသိဘူးရင်စိတ်ဒီဟိုပြေးဒီပြေးဟိုသွားဒီသွားဥပမာဆိုကြပါစို့ဒီဓမ္မယုံထဲမှာတရားအထုတ်နေရင်လည်းအိမ်ရောက်ချင်ရောက်သွားမယ်နော်အလုံးလမ်းကိုရောက်ချင်ရောက်သွားမယ်တားရသမီးတွေစီရောက်ချင်ရောက်သွားမယ်ကိုအာယုံညွတ်တဲ့နေရာစိတ်ကပြီးလွားနေတယ်လို့ထင်စရာရှိတယ်။ဟုတ်ပြီနော်။မှန်ပါပါထင်စရာရှိတယ်။ဒါကအကြမ်းမြင်ရှိတဲ့လူတွေကဒီလိုပဲထင်တယ်ဒီလိုပဲသိတာ။ဒါပေမဲ့တကယ်နိယာမတရားကစိတ်တည်ဘယ်နေရာတွေသွားနိုင်သွားနိုင်ပါတယ်နော်။6နေရာသွားနိုင်။ဘယ်နေရာသွားနိုင်လဲ။ဘယ်နေရာတွေတော်နိုင်တာပေါ့စိတ်ပေါ်နိုင်တဲ့ဌာန၆ခုဒီပြည်ဒီပြည်ဘယ်နှပေါ်နိုင်လဲအိမ်ရောက်နိုင်လားဟိုတောင်တောင်ကြီးလျှောက်သွားလို့တော်နေတယ်ဆိုတာဘယ်အပေါ်မှမနှောထွာရလားနော်အဲ့ဒီမှာမနှောသည်သူ့ရဲ့ချက်စားရာအာယုန်ဒီတို့ခုစားတဲ့မှာကျတော့လွယ်အောင်သင်္တန်းမှာခြံတွေးစရာလို့ပြောတယ်ဟုတ်ပါတယ်စာမှာကျတော့ဓမ္မယုံလို့ပြောတယ်ပါတယ်ဓမ္မယုံဓမ္မယုံဆိုတာကသုတ္တကိုကဒီစိတ်ဆိုတာစိတ်ထဲမှာတင်ညာလည်းရှိတယ်ဝေဒနာလည်းရှိတယ်သင်္ခါရလည်းရှိတယ်ဝိညာဉ်လည်းရှိတယ်အဲ့တော့အဲ့ဒီမှာတော်တော်ကောင်းနာလေနာမှာလန္ဓနာ၄ပါးမှာနာခန္ဓာ၄ပါးမှာဝိညာဉ်ဆိုတာသိဖို့နော်သူကသိတာဘာလို့သိလဲဆိုတော့ခံစားတာကိုလည်းသိတယ်မှတ်သားတာကိုလည်းသိတယ်ပြုမြင်တာကိုလည်းသိတယ်နောက်အဲ့ဒီရိတ်ခတ်တာနဲ့အာယုကိုလည်းသိတယ်နောက်တစ်ချက်ဒီမှာခံစားတယ်ခံစားတယ်ဝေဒနာကလည်းဘာကိုခံစားတယ်ဆိုတော့အဲ့ဒီအာယုံကိုခံစားတယ်နော်အဲ့ဒီခံစားတဲ့ထဲမှာမှတ်သားမှုနဲ့ခံစားတယ်ပြုမြင်မှုနဲ့ခံစားတယ်သိချင်မှုနဲ့ခံစားတယ်ဟောဒီလိုနားလည်ထားတခါသိညာမှတ်သားမှုကဘောဆိုတော့ပဋ္ဌာန်းနဲ့ဝေဒနာကိုလည်းသူမှတ်တာ
သင်္ခါရကိုလည်းသူမှတ်ထားတယ်။ဝိညာဉ်ကိုလည်းသူမှတ်ထားတယ်။အဓိအာယုံကိုလည်းမှတ်ထားတယ်။ဟော။အဲ့ဒီမြင်စီရင်တဲ့သင်္ခါရကဘောဆိုတော့ထွန်းတိလကောက်ပဲ။သင်္ခါရကဝေဒနာကိုလည်းပြုပြင်တယ်။သင်ညာကိုလည်းပြုပြင်တယ်။ဝိညာဉ်ကိုလည်းပြုပြင်တယ်။သူကအပြန်အလှန်တစ်ခုနဲ့တစ်ခုအပြန်အလှန်ထောက်ကန်ပြင်းပြပြီးတော့နေကြတယ်။နေကြတော့စိတ်စိတ်ကတိပူဆိုရင်ဝေဒနာနဲ့ရှင်ပြီးတိတာလည်းရှိတယ်။နော်တင်ညာနဲ့ရှင်ပြီးတည်တာရှိတယ်။သင်္ခါရနဲ့ရှင်ပြီးတော့တည်တာလည်းရှိတယ်။ဒီမနောတော်တာကတော်တော်ကောင်းလို့နားလည်ထားပါလား။အာယုံကိုတည်တာလည်းရှိတယ်။ဟော။မျက်စိနဲ့အစင်းတဲ့အတိုင်းမျက်စိပေါ်တိုင်းမျက်စိကိုဘယ်သူကသိ။ဘယ်တော့သိရဆိုတော့အဲ့ဒီအာယုံကလေးကိုတည်လိုက်တယ်ပထမ။အာယုံတည်ပြီးမှအဲ့ဒီအာယုံကိုခံစားတယ်။အဲ့ဒီအာယုံကိုမှတ်သားတယ်။အဲ့ဒီအာယုံကိုပြုပြင်တယ်ဟော။ဟုတ်ပြီနော်နောက်အဲ့ဒီအာယုံနဲ့ပတ်သက်ပြီးသိကြတယ်ဒီတော့ဦးစင်းပြောကြတာကငကိုရိုက်ခတ်ထားမှုတဲ့အာယုံတွေထဲမှာမိမိတို့နှစ်သက်ရာရာဆွဲလန်းရာရာအာယုံပေါင်းများစွာဟောဒီသင်ညာကသိတာဘယ်လိုသိတာသင်ညာကလည်းသူကသူ့ရဲ့ရှင်ပေါ်ရှင်ဘက်တရားတွေနဲ့သိထားတာဆိုတော့ဒီစိတ်ကပြန်တွေးတော့မယ်ဆိုတဲ့အခါကျတော့ဒီပါဦးမနစ်တော့ကတော့ဘေးမှာမမဆရာကတော့မနစ်တော့ကဒီမွေးနေ့ပွဲမှာပြေစာရွာမှာဘေးရဲ့တုံးကတော့အိုးလေးမွေးချာနော်ပြန်ပြီးတော့သတိရကြည့်လိုက်သတိရကြည့်လိုက်တယ်အဲ့ဒီတော့ဘယူဖင်းရဲ့တော့နေရာလေးရှူရတာပစ္စည်းလေးပြောက်ရတာဟိုမိတ်ဒီမိတ်မေးရတာအကုန်လုံးပြန်ပေါ်လာမှန်ပါဗျာဘာလို့ပေါ်လာလဲတော့ဒီစိတ်ကအာယုံညွတ်လိုက်တယ်ဒီတင်ညာအပုံပြထုတ်ပြီအဲ့ဒါဓမ္မယုံပေါ်တယ်အဲ့ဒါပါလေဓမ္မယုံပါဗျာအဲ့ဒီဓမ္မယုံကသူတို့ဆန်းဆန်းမဟုတ်ဘူးငကုံမြင်ခဲ့ဘူးသားရှားခဲ့ဘူးသားနံခဲ့ဘူးစားခဲ့ဘူးထိတွေ့ခဲ့ဘူးတဲ့အာယုံ၅ပါးအဲ့ဒီအာယုံ၅ပါးပေါ်မှာကြံစည်နေတာနော်သုံးသပ်နေတာဒီတော့အဲ့ဒီအာယုံကိုမိပြီးတော့မှဖြစ်တယ်ဖြစ်တာကတော့အာယုံကိုမိဖြစ်တာအခုဒီကနေ့မျက်စိမိတ်ပြီးတော့ပြီးတော့ဒီမနစ်ကဒီတရားစခန်းရဲ့အာယုံတွေအကုန်ပြန်ယူလို့မရဘူးလားရပြီအဲ့ဒါဟိုတရားစခန်းပြေစာတရားကိုတို့တွေရောက်သွားတာလားမှန်ပါဗျာရောက်သွားလားမှန်ပါဗျာဘယ်မှာတွေ့နေလဲတော့မှာမလို့ဘယ်ဘုံမရောက်ဘူးနော်အဲ့တော့စိတ်တည်ဘယ်မှာပြည့်တတ်တဲ့မျိုးမဟုတ်ဘူးဒီ6ဌာနမှာပဲရှိ6ဌာနမှာတော့မှာအဖြစ်အများဆုံးနေရာပဲ။ဘလောတော့အဲ့ဒီဘလောမှာတတိပညာကကတ်လိုက်။နောက်ဝိပဿနာဓမ္မတွေအားလုံးနော်စိတ်ကိုသမာဓိတည်အောင်လုပ်နေတဲ့ဆိုရင်လေဝိရိယသိချုပ်နေသည်ဆိုတာဒါနာသီးပြားကိုသိနေတာဘယ်ရသိ။ဘလောတော့အဲ့တော့ဘလောဓွာရကလည်းသိနေတယ်ဆိုတဲ့အသိကလေးနဲ့သာတတိပညာလေးနဲ့သာကတ်နေ။ပြန့်လွယ်သွားပြီတဏှာရာပြန့်လွယ်သွားပြီသတိရလိုက်တယ်ဥစ္စာတော့ဘုလို့လွယ်အောင်ဘုရောလို့ခေါ်တာ။အော်အော်ဆိုတော့ကိုကကိုလုံနေတဲ့အလုပ်ကိုသတိပြန်ရလိုက်တာ။သတိဆိုတာအောက်မေ့ခြင်း။ငါဟာတရားရှုမှတ်နေတာပါလား။ဝိပဿနာရှုနေတာပါလား။သမထရှုနေတာပါလား။နော်ကိုလုံနေတဲ့အလုပ်ကိုသတိရလိုက်ပြီးဆိုလိုက်ဆိုလိုက်တာနဲ့ခုနကပြန့်လွင့်နေတဲ့သွားလာနေတဲ့စိတ်ကဲရမှုစီမှာရှိနေလား။ရှိပါဘူး။အဲ့တော့စိတ်အာယုံဒီဘယ်ကိုပဲညွတ်နေညွတ်နေဒီကတော့အာယုံညွတ်နေခုတော့ရောလို့ရဦးစက်တဲ့စိတ်ကလုံလောက်တဲ့တမာတိလုံလောက်တဲ့ပညာပြည့်စုံမှုမရှိသေးတော့ကိုနှစ်သက်ရရဆွမ်းလန်းရရအာယုံလောက်တဲ့ချက်စားပြီးတင့်တယ်ချိန်တတ်တယ်ဟိုအရိယာသူတော်ကောင်းကြီးတွေနော်တမထဇန်တမဘတ်တွေကိုရွရွချွညွအားထုတ်ထားမှုတဲ့ပုဂ္ဂိုလ်တွေကြတော့သူတို့စိတ်သည်အလွန်ကြည်လင်ပြီးတော့အလွန်ထူးခြားတဲ့စွမ်းအင်ဒီမှာတမထအမဆိုရင်လည်းပရပဇန်ဒုတိယဇန်တတိယဇန်သရုပ်ထဇန်အစရှိသဖြင့်ဇန်တမဘတ်ထိဝင်စားနိုင်ပြီဆိုတော့သူစိတ်ကအစွမ်းသားတွေတိုးတက်နေတော့ဒိဗာစကုနော်နတ်တို့ရဲ့မျက်လုံးကဲသို့တောချတောင်ချကဘာချကအရာတွေမြင်နိုင်တဲ့အစွမ်းတွေရှိလာတယ်။ဒိဗ္ဗတော်တာ
တော့ချာတောင်ချာကဘာညာကအသံလေးကိုကြားလူကကြားနိုင်တဲ့တကူအပိညာတိရတာ။နောက်ပုပ္ပိနိဝန္တပုပ္ပဝရှိဘဝရှိဘဝရှိဘဝတွေကဘာဖြစ်ခဲ့တယ်ဘဏ္ဍကဘာတော့ကဘာဖြစ်ခဲ့တယ်ပြန်ပြီးတော့စင်ကြင်မြင်နိုင်သိနိုင်ဆန်းရှိနေတယ်။အဲ့တော့အဲ့လိုရှိနေတဲ့နေရာမှာဒီစိတ်ကြီးရဲ့ဆွမ်းသာဆိုတော့စိတ်ကနေတမဘရဲ့တကူကြောင့်အဖေညီညာတော်လို့နတ်မြေလုံးရပြီဆိုကြပါဆိုအချားမြင်ခင်ဗျားတို့အရက်ပေါ်ဆိုအချားမြင်အချားမြင်ရတော့အခုရန်ကုန်ကအိမ်မှာဘာဖြစ်နေသလဲလက်ကြည့်လိုက်တယ်အိမ်မှာတကူဝင်တယ်ငါပစ္စည်းလေးပါသွားပြီသိတယ်နော်အဲ့တော့ဒီစိတ်ကြီးကရန်ကုန်ပေါ်ကြည့်ရတာမဟုတ်ပါဘူးခင်ဗျာမဟုတ်ဘူးတော့ပါတော့ဒီစိတ်ဆွမ်းအားတိတ်ချက်လာတော့သူရဲ့မြင်နိုင်ဆွမ်းအားကျေပြတ်သွားပြီကိုအာယုံပြုလိုက်တဲ့နေရာကိုမြင်နိုင်စွာရှိသွားတယ်အခုရွှေတော်ဆီဘုရားဘုရားလူတွေဘယ်လောက်ရှိဘယ်သူတွေရှိနေလဲအိမ်မှာဘယ်သူတွေရှိနေလဲဘာတွေပြောနေလဲနှလုံးသွင်းကြည့်လိုက်တယ်ကြားအဲ့တော့အဲ့ဒီမှာလည်းအဘိညာဉ်တကူအရာမြင်လာတယ်ဆိုမြင်ရင်ဘယ်ရမလဲမျက်စိရကြားတော့နားပါဘူးမျက်လုံးဖွင့်ကြည့်လိုက်လို့မြင်တာလားအာယုံပြုကြည့်လို့ဒီမှာစကူဒီမှာသွားတာကိုဖွင့်တာကတော့သူ့ဆွာနဲ့သူတို့တော့စိတ်ကအစွမ်းချက်လာတော့မျက်လုံးကလည်းပါဝါမြင့်လာတယ်နော်အခုခင်ဗျားတို့ကြုံလို့ကတော့ကံမေးတဲ့မျက်လုံးစိတ်ဆွမ်းအားမျက်လုံးအားနေနေတယ်စိတ်မပါဘူးလို့ပြောလို့မရဘူးစိတ်ပါမှမြင်လာဘူးဗျာတို့တော့ခင်ဗျားတို့စိတ်ကကြတော့ဒီကံဆွမ်းအားရှိတယ်လို့ပဲလမ်းကြည့်လို့ညာဒီကတော့ဒတိုင်းချပါတယ်တိုင်ချပါတယ်မမြင်တော့စိတ်ဆွမ်းအားရှိတဲ့လူကြတော့အဲ့ဒီတိုင်ကိုကြော်ပြီးကြည့်လို့ရတယ်။တိုင်ကိုကြော်ပြီးကြည့်လို့ရတယ်။ဟော။ဘာဆွမ်းလား။စိတ်ဆွမ်းပါဗျာ။ဘောပါဝါလို့ခေါ်တဲ့ဒီစိတ်ဆွမ်းအားကမျက်လုံးကိုအထောက်ပံ့ပေးလိုက်တော့ခင်ဗျားတို့မျက်လုံးဖွင့်ကြည့်နေစရာမလိုတော့မျက်လုံးပိတ်ကြည့်လိုက်တဲ့အတွက်သူ့အလိုရှိတဲ့အာရုံကိုကြည့်လို့ရပါတယ်။ကောင်းပြီ။အဲ့တော့ဦးဇင်းတို့ကကိုအဲ့ဒီဆွမ်းအားတွေအကုန်လုံးအမလာစုရနော်နော်ဒီတော့မြင်ပြီးတွေးပြီးဆိုတော့တရားအထုတ်ရင်းနဲ့လူခန္ဓာကိုယ်ကငြိမ့်သက်စွာထိုင်နေပေမဲ့တခြားသောထွေထွေရာရာအာယုန်တွေကိုထိတွေ့သိရှိခံစားနေတာပေမှပဲနေရာမှာလေနော်နော်မှာဒါအချင်းချင်းပြောနေတာအကြောင်းရှိတယ်နော်ဒီလိုပိုင်ပိုင်နိုင်နိုင်တိထားပြီဆိုတော့ကြိုက်တဲ့အာယုံလားเนาะတချို့ယုတ်တဲ့ယောဂီတွေလို့ပဲဦးဇင်းကတော့အမိတတ်ချင်ပါလေတချို့ကပုဂ္ဂိုလ်ကိုဒုရကာဖြစ်တဲ့တာခြင်းနဲ့ထင်ရှားခြင်းနဲ့เนาะထင်ပေါ်ခြင်းနဲ့ကြော်ကြားခြင်းနဲ့တာလိုခြင်းနဲ့အားကြတော့စိတ်ကူးရင်ပြီးတော့ထူးခြားတဲ့နတ်ဘုံနန္ဒကြီးတွေတပြိတော်မြင်နေတာဗျာထူးခြားတဲ့အလေးရောင်ကြီးတွေတွေ့နေတာဗျာထူးထူးဆန်းဆန်းတွေတပြိတော်တို့အာဟုဝါကြီးတွေအာဟုဝါကောင်ကြီးတွေတွေ့နေတာဗျာအဲ့ဒါဘယ်လိုလုပ်ရမလဲဘယ်လိုဖြတ်ပြရမလဲအကျော်ပြက်လက်မပြက်ဘူးအဘဆိုတော့စိတ်ရဲ့ဆွမ်းလန်းမှုအာယုံကခင်ဗျားတို့လှည့်စားနေအာယုံဆိုတာလှည့်စားမှုတသက်ပဲအဲ့တော့တရားရှိမှနေရင်လေထူးခြားတဲ့အာယုံဆိုတာချိတ်တဲ့အာယုံလားကဲတော့အာယုံဆိုတာထူးစရာကြောင့်ထူးတယ်လို့ထင်နေတာကမိမိရဲ့တဏ္ဏမာနဒိဋ္ဌိကိုအတ္တငါထူးပြီဒါကဦးဇင်းကအတုံးလုံးတွေကိုဒီဘက်ခက်ပါအတတ်နိုင်ဆုံးပြင်ပေးတယ်အရှောတရားထူးရပြီတရားထူးစရာရှိနော်တရားထူးရပြီဆိုတာထူးကျင်သွားတော့ဟိုကဘာဖြစ်သွားလဲဆိုတော့เนาะ